ားလုံးပဲမင်္ဂလာပါဒီနေ့မှာเนาะကျွန်တော် channel ကနေဗျမနာပုံနာဆရာကြီးနတ်သရဗေဒပညာရှင်ဆရာကြီးမင်းသူရာရဲ့အင်္ဂါသံသမီးအတွက်2024ခုနှစ်တနစ်စာပေရင်ဟောသတန်ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်အင်္ဂါသံသမီးတို့သည်2024ခုနှစ်တွင်လုပ်ငန်းဝင်တွင်အပြိုင်ဆွဲများကြောင့်အနှောက်အယှက်များဝင်လာတတ်တယ်နေမီလောက်ကင်ကျင်သောကိစ္စရပ်များဆောင်ရွက်ရန်ကဲကဲတတ်တယ်မမောနိုင်မပတ်နိုင်လုံလုံရှားရသောနှစ်ဖြစ်ပြီးဒီဘက်ပါမှာဖြစ်ရတဲ့မိမိတို့အနာဂတ်အတွက်မိမိတို့တာဝန်သားဖြစ်ကြောင်းအကြံပြုပါတယ်။ဒါသို့အတန်းဝန်တစ်ခုတွင်ဦးဆောင်ဦးရမှုတာဝန်ကြီးများစတင်တက်ဆောင်ရပါတော့မယ်။တိုက်ခိုက်မျိုးမျိုး၊ရန်တဲမျိုးမျိုး၊စိန်ခေါ်မျိုးမျိုးကြုံတွေ့ရမယ်။စကားမတည်သူများစကားကိုဒုရပြောဆိုတတ်သူများနဲ့ကြုံတွေ့ရတတ်တယ်။တွေ့ချက်မှုအနေချင်းကြောင့်မိမိတင်လောက်အမြင်မှုနေတတ်တယ်။လောကရန်တရားကိုကောင်းစွာခံယူတဲ့အဆုံးစွန်တရဖူကိုရရှိနိုင်ပါတယ်။စိတ်ပြောင်းညံ့သူအင်္ဂါသားကြီးများတွင်ရှုံးနေရင်ဆန်ရတတ်ပါပြီ။စိတ်ကနာတန်ဆွမ်းအောင်ကြိုတင်နေစင်ပါ။ထို့ကြောင့်ဤနေ့တွင်ဧည့်သည်ကြီးကဲများ၏အကြံဉာဏ်များယူ၍လုပ်ငန်းကိစ္စရပ်များဆောင်ရွက်မှသာလျှင်အကျိုးထူးခံစားရမယ့်နှစ်ပေဖြစ်ပါれ။လက်ရှိလုပ်ငန်းတွင်သောလုပ်ငန်းများကိုသာဆက်လက်လှုပ်ဆောင်ပါ။မမျှော်လင့်သောငွေကြေးဝင်လာခြင်း၊ထိပေါက်ခြင်း၊ရာထူးကုန်တက်ခြင်းများရှိမည်။ငွေကြေးကိစ္စများအတွက်မကြာခဏအမုန်းခံ၍ပြောဆိုပေးရတတ်ပါれ။တဘောဘေးအန်နေနှင့်ကုသရောက်ခွင့်များအထူးသတိထားရပါမယ်။2024ခုနှစ်တွင်ဖေဖော်ဝါရီလ၊ဩဂတ်လ၊စက်တင်ဘာလများတွင်မိတိကိစ္စမဆိုဆောင်ရွက်ရာတွင်အောင်မြင်မှုများရရှိမည်။ကာလအတန်ကြာကြံ့ကြံ့နေသောလုပ်ငန်းများဆောင်ရွက်ခြင်းဖြင့်စသရရကကြမှာပွင့်လင်းလာမည်။နေရာတိုင်းကပြောင်းလဲကိုလက်ခံပြီးလုပ်ငန်းဆောင်ရွက်ရမည်ကိုရှိသည်။အမွေနဲ့ရရှိခြင်းတိုက်ခန်းမြေကွက်များရရှိတတ်တယ်။လုပ်ငန်းခွင်တွင်မိတ်ဆွေတင်များနှင့်ဆက်ဆံရမည်။နိုင်ငံရေးဆက်သက်မှုများရရှိတတ်သည်။နိုင်ငံခြားသို့ပညာသင်သွားရခြင်းကြုံတတ်သည်။အစားအသောက်မှာယုံခြင်းများယူဆိုင်ပေးပါ။ပညာရေးတွင်ဆရာကောင်းများနှင့်တွေ့ဆုံပြီးမိမိဤမှန်သောပန်းတိုင်းကိုစုကူရမည်။အမျှော်လင့်ပဲခီးတို့ခီးရှည်သွားလာရမှာစီးပွားရေးအောင်မြင်လာခြင်းရှိသည်။ရတနာနှင့်ဆက်ပစ္စည်းများဝင်လာတတ်သည်။2024ခုနှစ်တွင်အပိလဂျွန်လဂျွန်လိုင်လများတွင်ဒီသိကိစ္စမဆိုဆောင်ရွက်ရတွင်တတိနှင့်ဆောင်ရွက်ရမည်။ရင်မောင်းနေခြင်းများကိုထုတ်ပြီးစားရမည်။လူများလောဘဒေါသမောဟတို့ကြောင့်ရာခသိမ့်ထိခိုက်ပျက်စီးမည်။ဒိုင်းအဖွဲစီးများတစ်ပတ်တစ်ပတ်ရညှို့ကြီးထွား၍ဆက်ဆံရေးကိစ္စများရှုပ်ထွေးလာမည်။ထင်ရှားသောပုဂ္ဂိုလ်များစက်မှတ်ယူဆရမည်။ဒိဋ္ဌိတကင်များဘေးအန္တရာယ်တွေ့ရတတ်၏။ပြည်တွင်းရာကိစ္စရများတွင်ခက်ခဲများနှင့်အိဆိုင်ရအံ့။ပညာရေးကိုအထူးဦးစားပေးစူးစမ်းတင်ကြားရန်အကြံပြုပါသည်။ပညာရေးလောကတွင်ငွေသူများအခွင့်အထုခံစားမိနှစ်ပင်ဖြစ်ပါれ။ပညာရေးအတွက်ငကုန်ကြေးကြများမည်။သို့သောအောင်မြင်မှုများရရှိမည်။ဆရာသမားများကထင်ကြီးအားကို၍အရာရာကိုကြီးကျယ်ကြံပုံဝင်ချင်းခံရမည်။အိုနေသူများမှန်ယုံမှုရှိရလျော။ရင်သွေးငယ်များ၏ပညာရေးကိုဦးစားပေးသင့်ပါれ။တန်25နှစ်မှ28နှစ်ကြာရှိအင်္ဂါသားသမီးများနေပင်ခက်ခဲကြက်တဲတွေကြုံတွေ့ရတတ်တယ်။မိကိုယုံကြည်သဘောကြလေစားတဲ့သူရှိသလိုမိတို့တတ်မှုကိုထင်သေး၍တင်စီပြောနေသူမကောင်းကြံကြောက်တုံးသူများရှိပြီးမိမိကိုကြိုးပေးသလိုနဲ့အနာလိုခြင်းများကြုံတွေ့ရပါလိမ့်မယ်စီဝါးရင်နေလေစီထွက်သီးနှံများဖြော်ဤရမကများအလကုန်ပစ္စည်းအိဆော့ပစ္စည်းမြောသာဆင်းမြစ်ဆေးဥတတ်မြာသည်ငရုတ်ခန်းကျင်သည်ဟင်းသီးရွက်သီးသီးဝလံများမုံချင်းတစ်ဖက်ဆိုလက်ဖက်ချောက်ဆုရှေယာဝင်ချင်းကုံမားသာနဲ့ဆက်ရွေးပစ္စည်းရောင်းဝယ်ခြင်းများမြောသာနဲ့ဆန်ရောင်းဝယ်ခြင်းများမှာအကျိုးမြတ်ဖြစ်ထွန်းမည်နိုင်ငံခြားမှတင်သွင်းသောကုန်ပစ္စည်းများရောင်းဝယ်ခြင်းအားကောင်းမည်သို့သောစီဝါးရေးလောကဖွဲ့စည်းများအတွင်တဲ့နာညင်ပွားတယ်များဖြစ်ပေါ်လာမည်လုပ်ငန်းကိစ္စအရတနင်္လာခြားသာရေးသားများနဲ့တွက်ဖက်လောက်ကန်တင်ပါလေအခြေအတွင်ဆက်ပွင့်နေတော့လဲအိမ်တော်ရေးမင်္ဂလာပြုဖို့အလင်းအမြန်မဆုံးမြတ်တင်ပါဘူးမြို့ဝဲသူများတပတ်သက်အခြေမျိုးနဲ့တွေ့ဆုံရတတ်ပါလေတော့ဖြစ်ပါ၍အခြေကိုတမိုးထားရှိသောလူငယ်လူရွယ်များအခွင့်အာကောင်းသောနေ့ဖြစ်ပါလေလူဝပန်းနိုင်ကိုစုခုနိုင်မည်မြို့သူမြို့များအတွက်လဲပျော်ရွှင်တွေ့ဆုံခြင်းမှာအိမ်တော်တဲ့ဘောက်ကိုရောက်ရှိတတ်သည်အိမ်တော်ရှင်များစီမင်းများအတွက်ဝေကုန်ကြေးကြများတတ်သည်စီပွားရေးလူမှုရေးပညာရေးနဲ့အိမ်တော်ရေးအတွက်အထူးဟောချက်မှာအသက်25နှစ်မှ29နှစ်ကြားအသက်40မှ51နှစ်ကြား58နှစ်မှအသက်60ကြားဤအသက်ပန်းချောင်းနဲ့ဤရက်မွေးသူများဖြစ်လျင်ဆက်ဆက်ရရကံ့ညံ့၍မိတိကိစ္စရမဆိုဆောင်ရွက်ရတွင်ထူးထူးထားမိနှစ်ဖြစ်ပါတယ်အတွင်းရန်သူရှိနေသည်သူတို့တန်ယုံတတ်ခြင်းထိခိုက်နာတဲ့ရဖြစ်ခြင်းလူမှုရေးပြဿနာနဲ့ဥပဒေရင်ဆိုင်ရတတ်သည်နိုင်ငံပိုင်နေရာလေယာချမ်းမြေဥယျာဉ်ချမ်းလောက်ကန်သူများနဲ့ပင်လယ်ပိုင်းတိုင်းများရေလုံသားများမြင့်ပေါင်းမှုကြုံရခြင်းအချုံနောင်ဖန်းစီနဲ့မိပန့်ဆိုင်မှုများဆုံးရှုံးမှုဖြစ်ပေါ်လာခြင်းကြုံတွေ့ရတတ်၏မိမိကလက်ကိုတည်ယူဆသောကိစ္စရပ်များတွင်နှောက်ယှက်ပေးခြင်းခံရတတ်သည်ဝန်ထမ်းလောကသားများအထက်နှင့်အောက်ဝန်ထမ်းပုဂ္ဂလိကအစိုးရဝန်ထမ်းနေရာဌာနများတွင်မနာလိုအပြိုင်အဆိုင်ကြောင့်မှုများအငင်းကုန်အခြေတင်ပြောဆိုရခြင်းမိမိနေရာစီစိန်ပုံဌာနလောက်ကလာလိမ့်မည်ပြည်ဝဲသူများချစ်သူပေါ်တန်တရားဝင်မည်အခြေကိစ္စရပ်များ၌ရွယ်ကူဆုံးမချက်မရှာသင့်ပါဘူးမိသားစုတွင်ပြဿနာများအနောက်ရှက်များတစ်မျိုးတစ်မျိုးကြုံရတတ်သည်ပြည်ဝဲသူများ
မိစိတ်ဆန္ဒနဲ့တက်ဆိုင်မှုဝိဝါချင်းများခဏခဏပေါ်မည်အိမ်တော်ရဲ့တွင်မိမိတဲ့အတကြီးသူနဲ့ဆုံသီးရတတ်သည်အိမ်တော်ရှင်များတသမီးများတို့ငွေချေးကုန်ကြများတတ်သည်ကျမ်းမာရေးတွင်အိမ်မိချင်းထုံချင်းချင်းခောက်အပန်းယောဂများဖြစ်ခြင်းတွေ့ရနေခြင်းကြီးပေါင်းယောဂလေယောဂနဲ့ခန္ဓာကိုယ်ပဲပဲချက်တွင်ယောဂများဝင်လာတတ်သည်တွေ့နေပတ်သက်သောယောဂများခံစားရတတ်သည်အသက်36နှစ်မှ49နှစ်ကြားအထူးကူးဆိုင်ပေးပါယောဂဖြစ်ရင်အမောစတင်သောနှစ်ဖြစ်ပါတယ်ကျမ်းမာရေးတွင်မြေလန်းသမှုရှိအောင်အားစားတစ်ခုခုကိုအမြဲပြုလုပ်ပါကျူတင်ရွေးကျမ်းမာရေးလဲစားတင်ပါတယ်သူတတိယောဂကျင့်သည်များပြုလုပ်ရန်တင့်တော်ပါတယ်ယွန်ကြီးရဘာသာတရားအတိုင်းအပတ်စဉ်လာစဉ်ဒါနကုသို့သီလကုသို့ဘာဝနာကုသို့ပြုလုပ်ပါ2024ခုနှစ်အတွင်းသူတတိထားရန်ပါဆရုပ်စာတများအမခန့်ခြင်းလက်မှတ်ရေးထိုးခြင်းမိတောင်ယူဆောင်ရမည့်ကိစ္စများတက်တက်များရှောင်ကြဉ်ရမည့်နှစ်ဖြစ်ပါれ။ဤနှစ်တွင်အနောက်ရက်ခီးသွားခြင်းရှောင်ကြဉ်ပေးပါ။သူတို့ဖြင့်အင်္ဂါသမီးတို့သည်လုံခြုံကိစ္စရများအတွက်ယာဟုတောက်ကြထိုနေ့နဲ့တောင်းများနဲ့ဆောင်ရွက်ခြင်းခီးသွားခြင်းတွင်သူတို့ထားသင့်ပါれ။အခုနှစ်အတွင်းခီးသွားခြင်းနဲ့လုံခြုံကိစ္စများဆောင်ရွက်ရာတွင်ခြေရက်ကိုမျက်နှာမူ၍ပဋ္ဌံပစ္စယုတ်ဒေတာပါဠိတော်ကိုရုပ်ဖက်ပူဇော်ပြီးခီးသွားပါ။အဝါရောင်ကြီးပြားရောင်ခြေနီရောင်ဝတ်ထည်များကိုဝတ်ဆင်ခြင်းနဲ့ထိုးရောင်ကိုအဆောင်ဖြင့်အသုံးပြုနိုင်ပါれ။အင်္ဂါသောသိများကံကောင်းစီလိုသောအရှိရဲ့တင်းတင်းလျောက်ပတ်သောနေရာ၌တကွန်ဆိုင်ပါတရဖိပင်ဆက်ပြိုးခြင်းနောက်တောင်ရဲ့၌နမိဝဲရတွင်ပောက်ပန်းပြူဆက်ပြိုးခြင်းပြုလုပ်ပါ2024ခုနှစ်အတွက်တနစ်တာအချုပ်ပြီးသောအခေယမှာရလသဟလုံးဖြစ်ပြီးတော့အချုပ်ပြီးသောကဏ္ဍမှာ4683ကျတို့ဖြစ်ပါတယ်ဖြီဝဒနာရှင်များအတွက်တရဝန်လအချုပ်ပြီးသောကဏ္ဍမှာ43ကျဆုံးဖြစ်ပါတယ်အင်္ဂါသောသိများတနစ်တာတို့ရဲ့နေရာကတော့အိမ်ပြားမှာအမိမွေးနေတွင်အသာညော့ဝဲလာညော့တုံးညော့မိမိပန်းကိုဝင်ပြားမပူဇော်ပေးပါလက်ဖက်အကျော်စုံနဲ့ဗျာရော်ရှစ်ခုလှူပေးပါအပြည့်နေတိုင်းရွှေထီးငွေထီးဆက်တက်လက်ကိုတောင်ရက်ရှိဖျားတွင်ပူဇော်ပေးပါတကူကြီးဖျားများတွင်ရွှေဆိုင်ကက်လှူပေးပါဓမ္မဆောင်ဆောင်ပေများလှူတန်းခြင်းတန်ဃာတော်များအားဓမ္မကမ္မဝတ္ထုပစ္စည်းများကက်လှူခြင်းဆောင်ရွက်ပေးပါဟုတ်ကဲ့ပါဗျာခုကျွန်တော်တင်ဆက်ပေးခဲ့တာကတော့အင်္ဂါသားသမီးများအတွက်2024ခုနှစ်တနစ်စာပေတင်ဟောဆရာမဲဖြစ်ပါတယ်ကြည့်ရှုပေးခဲ့တဲ့ပြည့်သက်ကြီးအားလုံးတိုင်ပေါ်ရှင်သောဘဝကိုပန်းဆိုင်နိုင်ကြပါစေလို့ဆုမွန်ကောင်းတောင်းပေးလိုက်ပါတယ်